ကြတော့ရှေးရအမေကကြတော့ဘာဖြစ်လဲကြည့်ပါဦးစစ်ရှေးဆောင်အမျိုးနှစ်ယောက်ရဲ့ဗီဒီယိုတွေကိုကြည့်ချင်နေဆိုရင်တော့အမေတို့ရဲ့အကောင့်လေးကို like လေးနှိပ်ပေးခဲ့ပါဦး like and subscribe နှိပ်ပေးခဲ့ပါဦးဟုတ်ပါတယ်ဆိုတော့ဆက်လိုက်ရပါတယ်ဒီလာလို့ပြတာလဲဆိုတော့ရှေးဆောင်ကျအမျိုးမတော်ညကဟာတာဗီဒီယိုလေးလေးကြည့်ပေးမယ်ပေါ့နော်ဟုတ်ပါ3 2 1 go Blind box ဟုတ်ပြတော့ဒီပါတယ်သူကကျတော့ဒါလေးယူခဲ့ပါပေါ့အမေဒါတိတ်မကြတော့အမေဒီရရလေးဝယ်ခဲ့ပါတယ်လောလောပတ်ကျွန်တော်ကတော့ဒီဟာလေးအကုန်ပေါက်ချင်ပါတယ်ကျွန်တော်မပေါက်ချင်တဲ့ဟာအကုန်မပါပါဘူးဒီအနီရောင်လေးရဲ့အပြာလေးရဲ့ရပေါက်ချင်တယ်အပြာရောင်လေးပေါက်ရင်မိုက်ဖောက်အနီရောင်နဲ့ပြာရောင်ရင်ဖောက်ခေါ်ပါနော်3 2 1အိုးကဲဖောက်ပြလိုက်ပါဦးဟဲ့ဘလူးရောအော်တိကပ်ပါကပ်မပါ好了对吧啪你啪这样你丢呀OK 把你抱不嘞你 lonely mate 六要不要的六呀有嘞သူပေါက်ချင်တဲ့ဟာလေးပေါက်သွားတယ်မချက်ကြည့်အောင်so cute မျက်လုံးလေးတွေကစားကြည့်ပါဦးမလေးရလာတော့ပဲလာရတာမငါပဲအဲ့ဒါမင်းကဆိုအဲ့ဒါဝယ်လိုက်ပါတယ်ရချစ်စရာကောင်းတာပေါ့ဆိုတော့ဒီကြိုင်ဖတ်ပါမယ်ဒီကအနက်ဖိုင်ပေါ့နော်ဘာလေးပေါက်ချင်လဲဆိုတော့အမြအကုတ်ပေါက်ချင်ပါတယ်တိတ်မပေါက်ချင်တော့ဒီရဲ့လေဝင်ဝင်တိတ်တော့မပေါက်ချင်ပါဆိုတော့ရောင်နဲ့တောက်နေလို့ပါဆိုတော့အမေကိုပေါက်ချင်တယ်အရင်ပေါက်ချင်တာကကြတော့ဒီဟာလေးဒီရဲ့ရှိရဲ့ဒီရဲ့စီခွာရဲ့ပါလားစီခွာကကြတော့ယူနီကိုလေးလို့ကြတာပါခဲရောက်လေပေါ်လေမလှောက်လေတဲ့ပုံနဲ့တူလေဘလို့လည်းမသိဘူးအရင်ထူးဆန်းတူကြစဖားပါပဲပြကြည့်ဟဲ့သူလားသူစလဲပေးပါလေးချက်ဘာလေးပေါက်ပဲလဲတူကိုဘာလဲတူတခုလေးထူချတာပေါ့နော်ဖမ်းပါအမေလိုချင်ပေါက်ပါစေလို့ဆိုတော့ပဲပါတယ်3 2 1 go oh my god ကပါလာပြီကလက်ရည်ကပါတယ်လေရအဆင်မလို့မမပြရတယ်နော်ဖော်နော်လာပြီလားကျတော့ဖွင့်တော့မယ်နော်အေးဖွင့်တော့ရပြီဖွင့်တဲ့ပြလိုက်အောင်ဘာလဲမသိဘာလဲငါပေါ့ချင်တဲ့ဟာလာပြောပြပါဦးနှလုံးဝိတ်တာနော်3 2 1 go ချင်တဲ့ဟာလားဟောချင်တဲ့ဟာလားကျောင်းကြီးကြည့်ဟာလားမလေးတော်လေးပေါက်ပါကြည့်ရောဒါပေမဲ့မတော်တော့ရှိပါတယ်ဒီကအပန်းရောက်ဒီမှာခရဲအောင်နဲ့အပြတ်ဟမ်ဒီကျအောင်ပုံရအောင်ပုံနေရလားပြုတ်တော့ပေါ်ရတယ်ပုံနေရခရဲဟာအပြစ်ပါဦးနမိတ်ကောင်းပါလေအဲ့ဒီပါကလေးပါလို့မွေးတော့ပဲဆိုတော့အဲ့ဒါ box ထားပါမယ်ရတယ်ပြောပြကြည့်ဒါကြည့်ပါမယ်တူပါလေဥရှင်းလေးပေါ့နော်ဘယ်လောက်လဲဆိုမသိဘူးထားတော့ဒီမှာလည်းမသိတော့မေ့သွားတယ်ဝေးထားတော့ကျတော့ဆိုတော့ခလေးပါစေပြလိုက်ပါနော်ကတော့အကုန်ပေါက်ချင်တယ် secret လည်းရိုင်းပေါက်ချင်တယ်ဒီ secret နှစ်ခုပေါက်ချင်တယ်ပေါ့မနော်အရန်ပေါက်ချင်ကျွန်တော်မပေါက်ချင်တဲ့ဟာကတခုမှမပေါသူကအမေတို့ဒီကြားလေးပေါမှာဟုတ်ကြားလေးဒါလေးတွေလေကြားလေးပေါမှာသူကဒီဟာလေးရဲ့ဒီကြားလေးရဲ့ပေါက်ချင်ပေါ့နော်အဲကြားလေးရဲ့ကြားဒီမှာအကိုဒီကြားလေးရဲ့ပေါက်ချင်တယ်ဗျအခင်းလို့လဲဆိုတော့သူကဖူလေးနဲ့တော့မှိုက်တယ်သူကရပါဆိုတော့ဖဟုတ်တိတ်ချလေဘလို့ပြောင်းမြန်နေပြရတယ်ကောင်းလို့လားဒီတာဒီပေါ့မိုက်တာကွာမဖြစ်ဆဲလို့တိုင်းလည်းလို့ပြီးတာမှဆဲလို့
ဖြည့်ပေးမယ်နော် ရတယ်ဖြည့်ချင် ဟမ် ယူနေဖြည့် ဟိုနေ့ကဖြည့်ပေးနေရလေမလီကောင်းကောင်းလေးခောက်လို့ရအောင်ဆိုတော့အမလီကကြည့်ပေးနော်ကပ်ပါပါကပ်မပေါ အိုးအကြီး ကပ် လေ ပေါက်စကပ်ပါ ကြီးလေ စီပါခါလေးဟောဘယ်လိုဒီခရ ဖတ်ကြည့်လိုက်ရ ကတ်တာပါ တော့ဖောက်ပြီနော် မလီပေါက်ချင်တယ်လေ ကြားလိုက်ခလေးရောပြောပြတယ်ဟိုကခလေးရော မလီရော အိုးရှိလကဲကောင်းတယ်ရော မိုက်တောင်ရှူတရ ငါမတလေးပုတ်ဒီ ပုတ်စီနာလေးပေါက်တော့အင်းရတာကိုတီကိုတီကိုပေးပဲရာဟာကဲပါဘာလေးပါလေးပေါက်ချင်တာတော့ ရာ ။ ဝ ဒီပါလေးပေါက်ချင်လဲဆိုတော့ဒီကဲကအကုန်ပေါက်ချင်တယ်ပေါ့နော်။အကုန်ပေါက်ချင်ပါ ဒီရက်ပါ ။အကုန်ပေါက်ချင်တာလေ။မပေါက်ချင်တာဒီ secret ပါ။ဘာဖြစ်လဲဆိုခလာကိုကြီးပေါ်လုံးပေါက်ချင်ပါဘူး ဟာဒီရက်ပေါက်ချင်ကောင်းတယ် ။အရင်ပေါက်ချင်တဲ့ဥစ္စာကကြတော့အနီနဲ့ဒီရဲ့အပြာလေးပေါ့နော်။နှစ်ခုရဲ့အပန်းအပြာလေးပေါ့နော်။အရင်ကြိုက်ပါတယ်နှစ်ခု ကြည့်ကြည့် ။ဒီရဲ့ secret လည်းရပေါက်ချင်ပါတယ်မြတ်။ သူပြာလေးပေါက်ချင်လဲဆိုအပန်းအောင်လေးဟိုအဲ့အဖြော်လေးနဲ့အပြာလေးပေါက် ပါတယ်ဒီနှစ်ခုအရင်ပေါက်ချင်ပါတယ်နော်။ဒါဆိုအပန်းရလဲကျတော့6လေးပါလို့ဆိုတော့ရမရချစ်စရာလေးပေါ့နော်။ဆိုတော့ဒီကွာထူးခြားနေလို့ပေါ့နော်ပေါက်ပါစေလို့စတော့ပါလေ။3မြို့မှာအဲ့ဒီမှာတော့ညနေလူချင်းလည်းရပေါက်နေအရင်လူချင်းအရင်ပေါက်နေကွယ်။ဟုတ်3 2 1 go အိုးအိုး အိုး နေရလေကွာ အိုးဖောက်လို့ကောင်းတာကွာ ပြောပြဦး ကိုတော့ရဲ့ဟာလေရန်ခတ်တာပဲ ဖော်လို့ရခက် ခါလေးဖောက်သွားကွယ်နောက်တစ်ခါဘာလေးဖောက်ပြလဲမခင်တာဝိုင်းကပ်ပါ မပေါ့ ဒါလီတဲ့ပိုင်းလေးကပေါက်နေတော့ပိုင်းလေးပေါက်လာမလို့ချမ်းပေါက်လာမလို့မလေး မကြည့်တဲ့ဘယ်လိုဝိတ်တာ ပြပါခေါ်ပြီးရရတယ်ဒီလိုလို့ အေးနှလုံးမိတ်တာလေ ရကြရအီတကယ်ပုတ်တယ်လေ အေးလေအိုး ဟိုတော့ကြည့်ရော ကျွန် အပန်းရောလေ so cute my baby တယောက်တော့ပေါက်ချင်တော့တကယ်ပေါက်တော့ဂျီယိုချောက်လေးနဲ့ချစ်စရာလေးချစ်စရာလေးအဲ့ဒီပေါက်ချင်တော့ပေါက်ပါလားတယောက်တော့ရဘယ်ရောက်ဒီကြာကတော့ကတိပါအမေအိမ်မှာထိလို့ရပါတယ်ဂျီယို နော်ပဲ အဲ့ဒါလေးပေါက်တတ်ပါရဲ့ဆိုတော့အားလုံးပဲဆိုတော့ဒီမှာကတော့ဒါလေးပေါက်ပါရဲ့ပြလိုက်ပါဦးဟာလေးဒီပါဆိုတော့အားလုံးပဲ see you the next video bye bye